အဘိဓမ္မာဒေသနာတော်များကိုမလေ့လာမီဒီတရားဒေသနာတော်ဖြစ်ပေါ်လာခြင်းရဲ့ဤတန်းဒါဟုလည်းပဲမိမိတို့နည်းနည်းပါးပါးမှားပါလိမ့်မယ်အဘိဓမ္မာဒေသနာတော်ကိုမြတ်စွာဘုရားရှင်ဟာမေတော်ဖြစ်ခဲ့ဘူးတဲ့တန်တုဋ္ဌိတနတ်တာတာဝရိန္ဒာနတ်ပြည်မှာတန်တုဋ္ဌိတနတ်တာကိုအကြောင်းပြုပြီးတော့တာဝရိန္ဒာနတ်ပြည်မှာဒီအဘိဓမ္မာတရားတော်တွေကိုဟောကြားခဲ့တာဖြစ်တယ်အဓိကအားဖြင့်သူ့မေတော်ဖြစ်ခဲ့ဘူးတဲ့တန်တုဋ္ဌိတနတ်တာကိုအဓိကထားပြီးတော့ဟောတာပေါ့မာတရံဗမှုခံကတ္တဝါတတပညာယဒေဇာတာအဘိဓမ္မကထာမေကံဒေဝနံတံဖို့တိဆိုပြီးမှတ်တမ်းတင်ထားတာရှိပါတယ်မာတရံဗမှုခံကတ္တဝါမာတရံဆိုတာကအမိပေါ့ဗမှုခံအူအကြီးမူပြုပြီးတော့အဓိကထားပြီးတော့မာတရံဗမှုခံကတ္တဝါမိခင်ဖြစ်ခဲ့ဘူးတဲ့နတ်တာကိုအဓိကထားပြီးတော့တတပညာယဒေဇာတာပညာတကိုးနဲ့သူအစွမ်းပေါ့မြတ်စွာဘုရားရဲ့အတိဉာဏ်ပညာတကိုးအစွမ်းဖြင့်အဘိဓမ္မကထာမကံအဘိဓမ္မာလို့ခေါ်တဲ့တရားဒေသနာတော်ကိုဒေဝနန္တံဗုဒ္ဓိနတ်ပြည်မှာပြည့်စုံစွာဟောကြားခဲ့တယ်အဓိကနတ်ပြည်မှာဟောတဲ့တရားပါဘာဖြစ်လို့အဘိဓမ္မဆိုတဲ့အမိတရတလဲဒါကိုသိရလိမ့်မယ်အဘိဓမ္မာလွန်ခဲ့တဲ့ဓမ္မတရားမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားတို့တွေထဲမှာဝိနည်းယလို့ခေါ်တဲ့စည်းကမ်းနေရှိတယ်။သုတ်တန္တလို့ခေါ်တဲ့ဤစနစ်ပိုင်းဆိုင်ရာတရားတွေရှိတယ်။အဲဒါလို့စည်းကမ်းပိုင်းဆိုင်ရာတရားဤစနစ်ပိုင်းဆိုင်ရာတရားတွေထက်ပိုလွန်ပြီးတော့အဘိဓမ္မာဆိုတဲ့အမည်ဖြင့်အဲ့ဒီတရားတွေထဲပိုလွန်ပြီးသဘောသဘာဝပိုင်းနေရာဖြင့်ဟောတဲ့တရားဒါကြောင့်မလို့အဘိဓမ္မာဆိုတဲ့အမည်ရသုတ်တန္တဝိနည်းယအဘိဓမ္မာဆိုတဲ့သုံးသွယ်သောတရားတော်တွေထဲမှာဝိနည်းဆိုတဲ့စည်းကမ်းနေသုတ်တန်ဆိုတဲ့ဤစနစ်တွေထဲပိုပြီးတော့သူဟာတာလွန်တဲ့တရားမလို့အဘိဓမ္မာဆိုတဲ့အမည်နဲ့ဒီအမည်ကိုရတယ်လို့ပြောရမှာပေါ့အဲဒီအဘိဓမ္မာဆိုတဲ့အမည်ဟာမိမိတို့နားလည်ထားမှာကအဆုံးစွန်သောအမှန်တရားများလို့နားလည်ထားလွန်ခဲ့ထူးမြတ်တဲ့တရားအဲဒီတရားရဲ့အရည်အသွေးဟာအမှန်တရားပိုင်းဆိုင်ရာမှာဘယ်သူမှမငင်းနိုင်တော့အောင်မှန်တဲ့အဆုံးစွန်သောအမှန်တရားအဘိဓမ္မာဒေသနာတော်တွေရဲ့အစွမ်းကိုသဘောတရားကိုအဲ့ဒါလို့မှားတယ်။ဘုရားကလည်းပဲဒီဒေသနာတော်ကိုဝိနည်းတွေသုတ်တန်တွေထက်နာလွန်တယ်လို့အဲ့ဒါလို့အမိလေးတတ်ထားခဲ့တာကို။နာလွန်ဘုံကဘယ်လိုနည်းနဲ့နာလွန်တယ်လဲ။နတ်ပြည်မှာဟောတဲ့အတွက်တာမန်လူသားတွေကိုဟောတာထက်ပိုပြီးထူးခြားတယ်။ဒါကြောင့်လဲနတ်ဆိုတာကလူတွေလိုအလုတ်သိမ့်မရှုပ်ကြအစားတော့နေထိုင်အတွက်ပြုလုပ်เสียတောင်းသိမ့်မရှိဘူးနောက်တစ်ချက်အတိညာအဖြစ်လဲလူတွေထက်သားတယ်ဒါကြောင့်မလို့လူတွေထက်သားလွန်တဲ့ချမ်းသာမှုရောအတိညာရောသားလွန်တဲ့နတ်တွေမှာနတ်တွေစီမှာဟောကြားထားတဲ့တရားဖြစ်တဲ့အတွက်အဘိဓမ္မာဆိုပြီးတော့အဲ့ဒါလိုလဲသုံးလို့ရနောက်အခြားခြားတရားတွေထက်အတိအကျမှန်တယ်အဆုံးစွန်သောအမှန်တရားတွေကိုထုတ်ပြောထားတဲ့အတွက်ကြောင့်ဒါဝလည်းပဲအဘိဓမ္မာဆိုတဲ့အမည်ဒီလိုတတ်တာပါ။အဲဒီတော့ဒီအဘိဓမ္မာဆိုတဲ့တရားတွေကိုကိုသိရသောအဖြစ်ဘာများအကျိုးရှိတယ်လဲ။ဘာအကျိုးရှိတယ်လဲဆိုရင်ခုနပြောခဲ့တဲ့အဆုံးစွန်သောအမှန်တရားများတွေကိုမိမိတို့နားလည်သွားလိမ့်မယ်။ဒီတဲ့မှန်တဲ့တရားတော့မရှိတော့ဘူး။ဘာဖြစ်လို့ဒီတဲ့မှန်တဲ့တရားမရှိတယ်လဲဆိုရင်ဝိနည်းဆိုတဲ့စည်းကမ်းပိုင်းဆိုင်ရာတွေဟာဒီနားမှာမှန်ပေမဲ့ဟိုနားမှာမှန်မှန်ဒီနားမှာအသုံးပြုလို့ရပေမဲ့အခြားတစ်နေရာမှာအသုံးပြုလို့မရဘူး
kala sure chaini data sure niya ri wo chi pi lo yue de sikan che di ha niya ne a chain go lai pi lo pyaung le nai kaba bo ma chi bo kaba ma dai mi di di shi ja dai mi di di shi ja lo dhamma ni so yin ho dai mi ya nya a chain kala ha ma tu ni yu a lo a chain kala ma tu ni de lo data နေရာ data အပြင်လဲစီမင်းစည်းကမ်းတွေဟာမတူညီကြဘူးပူတဲ့နေရာစည်းကမ်းတစ်မျိုးထုတ်တယ်အေးတဲ့နေရာစည်းကမ်းတစ်မျိုးထုတ်ကြတယ်ဒါကြောင့်မလို့ဝီနေရာဆိုတဲ့စည်းကမ်းချက်တွေဟာနေရာ data အချိန်ကာလကိုလိုက်ပြီးတော့ပြောင်းတယ်နေရာ data အချိန်ကာလကိုလိုက်ပြီးတော့ပြောင်းတော့အမှန်တရားလို့အတိအကျပြောလို့မရဘူးနောက်တစ်ချက်သုတ်တန်ဆိုတဲ့နီးစနစ်တွေနီးစနစ်တွေဟာလည်းပဲဒုနည်းတူသွားပဲ ဒီပုဂ္ဂိုလ်ကိုဒီနီးစနစ်ချပေးထားတယ်နောက်တစ်ဦးကြတော့ဒီနီးစနစ်ကသုံးလို့မရတော့သူ့ရဲ့အခြေအနေအားလျော်စွာနီးစနစ်ပြောင်းသွားအဲ့ဒါလို့သုတ်တန်ဒေသနာတော်တွေဟာလည်းပဲနီးစနစ်ပိုင်းတွေဟာလည်းပဲပုဂ္ဂိုလ်အားလျော်စွာနေရာဒေသအားလျော်စွာအချိန်ကာလအားလျော်စွာပြောင်းလဲလို့ရတဲ့အတွက်ပြောင်းလဲနိုင်တဲ့အတွက်တိတိကျကျအဆုံးစွန်သောအမှန်တရားလို့အဲ့ဒါလို့ထားလို့ရမရဘူး အခုဘိဓမ္မာဒေသနာတော်ကြတော့အချိန်ကာလဘလောက်ပဲကွဲပြားခြားနားနေပါစေနေရာဒေသတွေဘလောက်ပဲကွဲပြားခြားနားနေပါစေပုဂ္ဂိုလ်တတ္တဝါတွေပုံစံမျိုးမျိုးဖြစ်နေပါစေအားလုံးမှာတစ်ထပ်တည်းကြနေရာပြောင်းလို့လည်းပဲဒီသဘောတရားမပြောင်းဘူးအချိန်ပြောင်းလို့လည်းပဲဒီသဘောတရားမပြောင်းဘူးပုဂ္ဂိုလ်ပြောင်းလို့လည်းပဲဒီသဘောတရားကမပြောင်းဘူးအဲ့ဒါလို့မပြောင်းတဲ့အတွက်ကြောင့်အတိအကျ မှန်ကန်တဲ့သဘောအဆုံးစွန်သောမှန်ကန်တဲ့သဘောရှိနေလို့သူ့ကိုဗာတရားလို့ခေါ်လဲအဘိဓမ္မာအဲ့ဒါတော်တော်ကြီးအရှင်းမြင့်တဲ့တရားပါအရှင်းမြင့်လို့အကြီးလို့လူပြီမှာတော့ဟောတာမဟုတ်ဘူးလူတွေတဲ့နာလွန်နဲ့စီးစိမ်ဥစ္စာအတိညာနာလွန်နဲ့နတ်ပြီမှာဟောတာဒါဆိုရင်နတ်တွေကိုဟောတဲ့ဒီအဘိဓမ္မာတရားကိုမိမိတို့ကရောမသိနိုင်ဘူးလားဆိုတော့ညသောဘုရားကတရားဟောတဲ့အခါမှာ မေရောနတ္တကိုအဓိကထားပြီးကြောင်းပြုပြီးဟောပေမဲ့ကျန်တဲ့လူပုဂ္ဂိုလ်တတ္တဝါတွေအတွက်လည်းပဲနတ်တွေလိုပဲပစ္စည်းဥစ္စာတွေရှိတယ်အဋ္ဌညာဏ်တွေထက်တဲ့ပုဂ္ဂိုလ်များဋိဉာဏ်မိုးရံအတွက်ပရိယေနဲ့ဒီတရားတွေကိုလူပြီကိုပြန်ရောက်အောင်ပို့ဘယ်လိုပို့တယ်လဲညသောဘုရားလူသားဖြစ်တဲ့အခါကျတော့နတ်ပြီမှာဒီတရားတွေကိုဟောတဲ့အခါ လူတို့ရဲ့ထုံးစံအတိုင်းပဲစားချိန်တန်စားရတယ်ရေချိုးတင်ရန်ရေချိုးရတယ်အဲ့ဒါလိုအမှုကိစ္စတွေဆောင်ရွက်ရတယ်ဒါပေမဲ့အဲ့ဒါလိုဆောင်ရွက်တဲ့အခါမှာဟိုမှတရားဟောတာလည်းမပြတ်အောင်ဒီဘက်ကလူကိစ္စတွေလည်းဆောင်ရွက်နိုင်အောင်ကိုးပွားပေါ့သူ့ရဲ့တေဇဆိုတဲ့တကူအစွမ်းနဲ့နှစ်ကိုခွဲပြီးတော့ခန္ဓာကိုယ်တစ်ခုကတော့ဟိုးပေါ်မှာခံစင်းထားတဲ့ယုတ်က တရားဆက်ဟောတယ်တကယ်အစ်စ်ကတော့လူပြီးပြန်လာပြီးနောက်ကျုံးပေါ့လေအဲဒီလိုကျုံးလူပြီးလူရရွာဖြစ်တဲ့အဲ့ဒီမှာပြန်ကြွပြီးရေချိုးခြင်းဆွမ်းဖုံးပေးခြင်းစတဲ့အမှုကိုပြုလုပ်အဲ့ဒါလိုပြုလုပ်တဲ့အချိန်ခါမှာဘသူရှိတယ်လဲဆိုရင်ရှင်သာရိပုတ္တရာရှိတယ်ဉာဏ်ပညာအကြီးဆုံးဖြစ်တဲ့အဋ္ဌညာအကျယ်ဆုံးဖြစ်တဲ့ရှင်သာရိပုတ္တရာမြတ်စွာဘုရားနဲ့အဖော်ရှိတယ်မြတ်စွာဘု
နဗိမာဟောတဲ့တရားတွေကိုအကျဉ်းချုပ်တို့ကျင်းချင်းလူရင်းပေါ့အရှင်သာရိပုတ္တရာကိုပြန်ပြန်ပြောပြအဲ့ဒါလိုပြန်ပြောပြတဲ့အတွက်ဒီအဘိဓမ္မာဒေသနာတော်တွေဟာမြတ်စွာဘုရားနဗိမာဟောပေမဲ့လူပီယာလူဖြစ်တဲ့လူသားဖြစ်တဲ့အရှင်သာရိပုတ္တရာတိဒီပုံဒီနီးဟောတဲ့ဓာတိဓာတိဟောတဲ့ဆိုတာအရှင်သာရိပုတ္တရာကတိအဲ့ဒါလိုတိတဲ့အခါကျတော့အရှင်သာရိပုတ္တရာကနေတဆင့် ကျန်တဲ့လူတွေပေါ့လူတော်အဓိကအပြင်ပထမဦးဆုံးဟိုးရှေ့ရှေ့ဘွားတို့ကအဘိဓမ္မာဒေသနာတော်တွေနားထဲမှာကြားဘူးခဲ့ရတဲ့လင်းတို့သာလင်းတို့တွေဖြစ်ခဲ့ဘူးတဲ့အခုဘွားတော်ယဟန်ဖြစ်နေကြတယ်အဲ့ဒီယဟန်၅00ကိုအရှင်သာရိပုတ္တရာကအဘိဓမ္မာဒေသနာတော်တွေကိုပြန်ပြောပြတယ်ဘုရားကအတူချုပ်ပြောတယ်ဘုရားပြောတဲ့အတူချုပ်လေးကိုတော့ပြန်ပြောရင်ကျန်တဲ့ပုဂ္ဂိုလ်နားမလဲဘူး
နာမလဲတော့နည်းနည်းလေးနားလဲနိုင်ရောက်တဲ့အတိုင်းသာအားလျော်စွာရှင်သာရိပုတ္တရာပြောပြအဲ့ဒီလင်းတို့ဖြစ်ခဲ့ဘူးတဲ့ယဟန်၅ရာအဲ့ဒါကိုရှင်သာရိပုတ္တရာပြန်ဟောပြတဲ့အခါမှာအဲ့ဒီယဟန်၅ရာဟာဒီဘိဓမ္မာဒေသနာတော်တွေကိုသိမြင်ကြဒါတွေကလည်းလူသားတွေဖြစ်နေတဲ့အတွက်ကြောင့်အခုမိမိတို့သင်မဲ့နားလဲရမယ့်ဘိဓမ္မာဒေသနာတော်ဟာလူတွေကိုသိအောင်ဟောထားတဲ့တရား နဗီမဟောတဲ့ပုံစံလည်းမဟုတ်ဘူးရှင်သာရိပုတ္တရာကိုမြတ်စွာဘုရားကပြန်ပြောတဲ့ပုံစံလည်းမဟုတ်ဘူးနဗီမဟောတဲ့တရားကတော့အတိဉဏ်ရှိတဲ့ပုဂ္ဂိုလ်တွေအချိန်အများကြီးပေးနိုင်တဲ့ပုဂ္ဂိုလ်တွေကိုဟောထားလို့သူကအရှိအချာကြီးနောက်ရှင်သာရိပုတ္တရာကိုပြန်ဟောတဲ့တရားကြတော့လူရင်းတို့ရှင်လေးဆိုတော့သူကြတော့ဒါအကျဉ်းသွားကြီးရှင်သာရိပုတ္တရာအနေတခါပြန်ဖြန့်ပြီးတော့ ပြောလိုက်တဲ့အဘိဓမ္မာဒေသနာကတော့အခုမိမိတို့သိမဲ့တရားတွေပါပဲ။ဒါဒီတော့ဒီအဘိဓမ္မာဒေသနာတော့ဆိုတာအဆုံးစွန်သောအမှန်တရားတွေကိုပြောပြထားတာ။အခြားတရားတွေကနေရာတွေသာအားလျော်စွာ၊အချိန်ကာလအားလျော်စွာမသိရင်ရှိရမယ်၊မမှန်ရင်ရှိရမယ်။အဘိဓမ္မာဒေသနာတော်ကတော့နေရာမရွေးအချိန်မရွေးပုဂ္ဂိုလ်မရွေးအားလုံးပေါ်မှာမှန်တယ်ဆိုတာ။ဒါ ဘိဓမ္မာနဲ့ပတ်သက်ပြီးတော့ဏိဒံနေနဲ့မှတ်ပေါ့။ကဲအဲ့ဒီဘိဓမ္မာဒေသနာတော့ဟာကျမ်းအပြင်ခုနှစ်မျိုးသတ်မှတ်ထားတာရှိပါတယ်။ဘိဓမ္မာခုနှစ်ကျမ်းဆိုပြီးဓမ္မသင်္ကနီတို့ဝိပင်ဓာတုကရာပုဂ္ဂလပညာကထာဝတုယမိုက်ပဋ္ဌာန်းဆိုပြီးခုနှစ်ကျမ်း။ကဲဒီနေရာတွေကတော့ဒီမြေတွေကတော့မှတ်မနေတော့နဲ့ကိုယ်နဲ့လည်းမဆိုင်ဘူးရှုပ်။အဲ့ဒါတွေလိုက်မှတ်နေရင်လည်း
허라래 대하리고 변수 비로 아까운로 안내척 이단 가운데 더보미고 야나인드미야 척 비로 아신 누로다 수레 야한드바가 에리 비르마리고 변비 척 비로 다우변 이라 시바래 아구 시바인 브라마 벤시아로래 시아로 우드마라 에 두텐 도아래 ဒီ တင်းကျိုး လို့ ခေါ်တဲ့ ဗိဓမ္မာ ပေါ့ အဲ့ဒီ ဗိဓမ္မာ ဟာ အရှင် အနုရုဒ္ဓ မထေရက ပြန် ချုပ် ပြီးတော့ ရေးထားတဲ့ အဲ့ဒီ သာဝတ္ထေရ အရာတွေကို သူ တင်တာ ပါ အဲ့ဒါလေးရ လည်းပဲ သာဝတ္ထေရ သိပေမဲ့ ဗိဓမ္မာ 9 ကျမ်းရဲ့ သဘောတရားတွေကို အကုန်လုံး ချုပ်ပြီး ငုံပြီး အောင် ချုပ်ပြီးတော့ အဲ့ဒါ ရေးထားတာ ဒီ ဗိဓမ္မာ လို့ ခေါ်တဲ့ ဗိဓမ္မာ 9 ကျမ်းရဲ့ အစီအနှစ် လို့ ခေါ်တဲ့ အဗိဓမ္မထသင်္ဃဟ ဗိဓမ္မာ တရားတွေရဲ့ အနှစ်ချုပ် ဒီဟာ လေးမှာ ဒီ ကျမ်းစာ လေးမှာ ပထမဦးဆုံး ဘာ ထုတ်ပြလဲ ဆိုတော့ အမျိုးစား 4ခု ကို ထုတ်ပြထားတယ် တဘာဝ အမျိုးစား တရား 4ခု အဲ့ဒီ တဘာဝ အမျိုးစား တရား 4ခု ဟာ ခုနကပြောခဲ့တဲ့အတိုင်းပဲ ဗိဓမ္မာဒေသနာဆိုတဲ့ အမိနဲ့လျော်ညီစွာ အဆုံးစွန်သောအမှန်တရား ဘယ်ပုဂ္ဂိုလ်ဘယ်တတ္တဝဘယ်နေရာဘယ်ဒေသမဆို မှန်နေတဲ့အမှန်တရား လောကကြီးမှာရှိလိုက်ရင် 4မျိုးပဲရှိတယ်ဆိုပြီးတော့ ပြ အဲ့ဒီ 4မျိုးကဘာတွေလဲဆိုတော့ လူသားတွေရဲ့တဏ္ဍာမှာရှိနေတဲ့စိတ် တစ်ခုပေါ့ နောက်တစ်ခုကစိတ်ကိုမှီပြီးတော့စိတ်ကိုလိုသလိုပုံသွင်းနေတဲ့စိတ်ကိုမျိုးမျိုးဖြစ်အောင်ဖန်တီးနေတဲ့စေတသိက်စိတ်ကိုမှီပြုတ်ပြီးတော့စိတ်ကိုချေလည်နေတဲ့သဘောတရားစေတသိက်နောက်တစ်ခါအဲ့ဒီစိတ်တို့ရဲ့စေတသိက်တို့ရဲ့ပေါက်ဖွာလာရာမှီရာယောဝတုယောဝတု နောက်အဲ့ဒီစိတ်စေတသိက်ရုပ်တို့ရဲ့အလွတ်နိဗ္ဗာန်ဆိုတဲ့အငြိမ့်ဓာတ်၄မျိုးအဲ့ဒါကိုအဘိဓမ္မာလွန်ခဲ့သောဒေသနာအနေဖြင့်အချင်းချုပ်ထုတ်ပြဘယ်နှမျိုးလဲ၄မျိုးစိတ်စေတသိက်ရုပ်နိဗ္ဗာန်အဲ့ဒီမှာမှာဓာတ်ဖြည့်ပြီးတော့
ထပ်ထည့်ခြင်းနေတဲ့ဆိုရင်လူတို့ရဲ့အပျော်အားဖြင့်ပြောနေကြတဲ့အပျော်အနေနဲ့မှန်တဲ့အရာတစ်ခုပညာဆိုပြီးတော့လူတွေအချင်းချင်းသိစေတဲ့သဘောတရားဒါလေးလည်းပဲနောက်ဆက်တွဲအနေနဲ့ထည့်ထားလို့ရတယ်ဒါပေမဲ့အဲ့ဒီပညာကတော့အဘိဓမ္မာထဲမှာပါသလားဆိုရင်မပါဘူးနေရာဒေသမရွေမမှန်လို့အချိန်နေရာတွေပြောင်းသွားရင်မှားသွားသူကအခေါ်ပြောဆိုတာကဒီနေရာမှာမှန်ပေမဲ့ဟိုနေရာမှာမမှန်ဘူးဒီပုဂ္ဂိုလ်မှာမှန်ပေမဲ့ဟိုပုဂ္ဂိုလ်မှာမမှန်ဘူးဒါကြောင့်မလို့အဘိဓမ္မာဒေသနာတော်တွေတော့မပါဘူးသို့သောအဲ့ဒါနဲ့အဘိဓမ္မာဒေသနာတော်နဲ့တွဲဖက်ပြီးသူ့လည်းပဲနောက်နာကကတ်ထည့်ပြီးတော့တည်လို့ရဘိဓမ္မာဒေသနာတော်အလုံးစုံအမှန်တရားအဆုံးစုံသောအမှန်တရားအနစ်ချုပ်လိုက်ရင်လောကမှာရှိရှိသမျှလောကဘောလောကတွေကမပါတဲ့အရာတွေကိုအားလုံးချုပ်ကြည့်လိုက်မယ်ဆိုရင်၄မျိုးပဲရှိတယ်စိတ်ဆိုတဲ့သဘောတရားတစ်ခုရယ်စေတသိက်ဆိုတဲ့သဘောတရားတစ်ခုရယ်ရုပ်ဆိုတဲ့သဘောတရားတစ်ခုရယ်နိဗ္ဗာန်ဆိုတဲ့သဘောတရားတစ်ခုဒီသဘောတရား၄ခုကိုမပြောခင်လောကမှာရှိနေတဲ့ဓာတ်ကြီး၃မျိုးကိုဒါလေးလည်းပုဒ္ဒတပြည့်မှတ်ထားပါဘောဓာတ်၃ပါးဆိုတာရှိတယ်နာမဓာတ်ရယ်ရူပဓာတ်ရယ်နိဗ္ဗာန်ဓာတ်ရယ်ရူပဓာတ်အရူပဓာတ်နိဗ္ဗာန်ဓာတ်ဒီလိုမှတ်ပါနာမနဲ့အရူပနဲ့ကအတူတူပါပဲစကားလုံးလေးပို့ချောရူပဓာတ်အရူပဓာတ်နိဗ္ဗာန်ဓာတ်လို့ဒီလိုမှတ်လိုက်ရင်ကိုကောင်းမှာရူပဓာတ်ဆိုတာဖောက်ပြန်ပျက်စီးတဲ့သဘာဝရှိတဲ့ဓာတ်သဘောတွေအဲ့ဒါရူပဓာတ်အရူပဓာတ်ကတော့နာမဓာတ်လို့လည်းခေါ်အရူပဓာတ်လို့လည်းခေါ်တယ်နံတရားပိုင်းဆိုင်ရာကတော့ရုပ်မဟုတ်တဲ့သဘောကတော့ညွတ်ကိုင်းပြီးတော့တိတတ်တဲ့သဘာဝဓာတ်သဘောအဲ့ဒါကိုနာမဓာတ်အဲ့ဒီနာမဓာတ်ရူပဓာတ်တွေရဲ့အလွတ်ညွတ်ကိုင်းပြီးတိတတ်တဲ့သဘာဝလည်းမဟုတ်ဘူးဖောက်ပြန်ပျက်စီးတတ်တဲ့သဘာဝလည်းမဟုတ်တဲ့အငြိမ့်ဓာတ်ကိုတော့နိဗ္ဗာန်ဓာတ်ဆိုပြီးလောကမှာခုနပြောခဲ့တဲ့သဘောတရား၄ခုကိုပြန်ချုပ်လိုက်ရင်ဓာတ်သဘာဝအပြင်၃ခုပဲရှိအဆုံးစွန်သောအမှန်တရား၄မျိုးပါလေစိတ်စေတသိက်ရုပ်နိဗ္ဗာန်စိတ်နဲ့စေတသိက်ဟာအရာဝတ္ထုတွေပေါ်မှာညွတ်ကိုင်းကြရောက်ပြီးတော့တိတတ်တဲ့သဘောရှိလို့သူတို့ကနာမဓာတ်ရုပ်ပိုင်းဆိုင်ရာကတော့အပူအေးကြောင့်ဖောက်ပြန်လို့ရူပဓာတ်အပူအေးကြောင့်ပြောင်းလဲတတ်လို့ဥယင်တစ်မျိုးအေးရင်တစ်မျိုးပြောင်းလဲတတ်လို့ရူပဓာတ်အဲ့ဒီနာမဓာတ်ရူပဓာတ်တွေရဲ့အလို့နံဆိုတဲ့ညွတ်ကိုင်းတတ်တဲ့ဓာတ်သဘောလည်းမဟုတ်ဘူးရုပ်ဆိုတဲ့အပူအေးကြောင့်ပြောင်းလဲတတ်တဲ့သဘာဝလည်းမဟုတ်ဘူးအမြဲတမ်းတည်တံ့ပြီးလွဉ်ငိမ့်ချမ်းသာခွင့်ရနေတဲ့ဓာတ်သဘောတစ်ခုအဲ့ဒါကိုတော့နိဗ္ဗာန်ဓာတ်အငြိမ့်ဓာတ်အေးဓာတ်ဆိုပြီးဘယ်နှမျိုးလဲ၃မျိုးအဲ့ဒီ၃မျိုးကိုပြန်ခွဲရင်၄မျိုးပြန်ဖြစ်တယ်နာမဓာတ်ကစိတ်နဲ့စေတသိက်ရူပဓာတ်ကတော့ရုပ်နိဗ္ဗာန်ဓာတ်ကတော့နိဗ္ဗာန်အဲ့ဒီ၄မျိုးဟာဘယ်ပုဂ္ဂိုလ်ဘယ်တ attva ဘယ်နေရာဘယ်ဒေသဘယ်အချိန်ခါမဆိုအမြဲတမ်းမှန်တယ်အမြဲတမ်းမှန်တဲ့အတွက်ဒါအဘိဓမ္မာဒေသနာဆိုပြီးတော့အဲ့ဒီတရား၄မျိုးဟာအမိရပါတယ်အဘိဓမ္မာတရားရဲ့အချင်းချုပ်ဟာဘယ်နှမျိုးလဲ၄မျိုးဒါပဲရှိတယ်ကဲဒီ၄မျိုးကိုအဓိပ္ပာယ်ထပ်ပြီးတော့ရှင်းရမယ်ဆိုရင်စိတ်ဆိုတာကအာယုံကိုတိတတ်တဲ့သဘောအဲ့ဒါကိုစိတ်လို့ခေါ်တယ်အာယုံဆိုတဲ့စကားလုံးတစ်လုံးပေါ်လာတော့တခါထပ်ပြီးတော့ရှင်းရအောင်အာယုံကိုတိတတ်တဲ့သဘောကိုစိတ်လို့ခေါ်တယ်အာယုံဆိုတာကစိတ်တို့ရဲ့ပျော်မွေ့ရာစိတ်ကိုဆွဲဆောင်တတ်တဲ့သဘာဝကိုအာယုံလို့ခေါ်တယ်ပါဠိလိုအာရမဏမြန်မာလိုပြောရင်အာယုံအဲ့ဒါစိတ်တွေကိုဆွဲဆောင်တတ်တဲ့စိတ်တို့ရဲ့ပျော်မွေ့ရာစိတ်ဖြစ်ပေါ်လာအောင်ဆွဲထုတ်လိုက်တဲ့အရာစိတ်တရားအဲ့ဒီအာယုံလို့ဆိုတဲ့သဘောတရားတွေအပေါ်မှာအလွန်မှနှစ်သက်ကြတယ်မွေ့လျော်ကြဒါကြောင့်မလို့အာယုံအာရမဏဆိုပြီးတော့စိတ်တို့ရဲ့ပျော်စရာစိတ်တို့ကိုဆွဲဆောင်တတ်တဲ့သဘောတရား
အဲ့ဒါလိုစိတ်တွေဆွဲဆောင်တတ်တဲ့စိတ်တို့ရဲ့ပြောရာအာယုန်တွေအဲ့ဒီအာယုန်တွေကိုတိတယ်တဘောကိုစိတ်တယ်စိတ်ဆိုတဲ့အာယုန်ကိုတိခြင်းတဘောအာယုန်ဆိုတာစိတ်ဖြစ်အောင်ဆွဲဆောင်တဲ့အရာစိတ်ဖြစ်အောင်ဆွဲဆောင်တဲ့အရာကိုတိနေတဲ့တဘောကိုစိတ်လို့ခေါ်တယ်ဒီတော့စိတ်ဖြစ်အောင်ဆွဲဆောင်တာဘယ်အရာတွေရလဲအချင်းဆိုတဲ့အယောင်အမျိုးမျိုးအတန်ဆိုတဲ့အတန်မျိုးမျိုးပေါ
ဆွဲဆောင်တတ်တဲ့အာယုံတွေကြံစည်တွေးတောစရာသဘောတရားမျိုးမျိုးအဲ့ဒါတွေဟာစိတ်ကိုဖြစ်အောင်ဆွဲဆောင်တတ်တဲ့အာယုံစိတ်ဟာအဲ့ဒီအာယုံတွေကိုတိတယ်အာယုံတွေကိုတိတတ်တဲ့သဘောရှိလို့သူ့ကိုအမိပေးလိုက်ရင်စိတ်လို့ခေါ်ပါအဲ့ဒီတော့စိတ်ဆိုတာတော့တိသွားပါပြီနောက်တစ်ခုကစေတသိက်ဆိုတာစေတသိက်ဆိုတာကစေတတိကစိတ်ကိုမှီပြီးတော့ဖြစ်တဲ့တရားများစိတ်ကိုမှီပြီးဖြစ်တဲ့တရားများသူကစိတ်ကိုမှီုံနေမကဘူးအဲ့မှီပြီးတော့အမှီပြုတ်ပြီးတော့ပြန်ပြီးတော့ချဲလေတတ်တယ်စိတ်ကိုအမျိုးမျိုးဖြစ်အောင်ပြုလုပ်တတ်တယ်အမှီပြုတ်တာတော့စိတ်ကိုအမှီပြုတ်တာပဲဟိုဥပမာအဖြစ်ကြည့်ရင်ဟိုညောင်ပင်နဲ့တူတယ်ညောင်ပင်မှာညောင်ပင်ဟာဒီပင်အပင်မှာကပ်မှီပြီးတော့ပေါက်ပြီးအဲ့ဒီအပင်ကိုမျိုးသွားတယ်မျိုးသွားတော့ဒီပင်ပင်ဟာပျောက်သွားအဲအဲ့ဒီလိုပဲညောင်ပင်လိုပဲစေတသိက်ဆိုတဲ့တရားကလည်းစိတ်ကိုမှီပြီးတော့စိတ်ကိုချေလဲလိုက်တော့စိတ်ဟာအဲ့ဒီစေတသိက်ရဲ့ချေလဲမှုအတိုင်းပုံစံပြောင်းသွားတယ်ငါကအာယုံကိုတိတယ်ဆိုတဲ့သဘောတရားမှာအာယုံကိုတာမန်အဖြစ်တိတာတိယုံများမဟုတ်တော့ဘဲနဲ့ဘလို့တိတယ်ညာလို့တိတယ်ဆိုတာတွေဖြစ်ကုန်အဲ့လိုဖြစ်တဲ့ဖြစ်အောင်ဘယ်သူကချေလဲလဲစေတသိက်ဆိုတဲ့တရားချေလဲဒါကြောင့်မလို့စေတသိက်ဆိုတာစိတ်ကိုချေလဲတတ်တဲ့သဘောတရားနောက်တစ်ချက်ကယုတ်ယုတ်တရားကြတော့ပူလာရင်တစ်မျိုးပြောင်းတယ်အေးလာရင်တစ်မျိုးပြောင်းတယ်အပူကြောင့်တစ်မျိုးပြောင်းအေးကြောင့်တစ်မျိုးပြောင်းတဲ့သဘာဝကိုယုတ်လို့ခေါ်တယ်မိမိတို့ကခန္ဓာကိုယ်ကြီးမျက်စိနားနှာခေါင်းကြခန္ဓာကိုယ်ကြီးထိုင်မှာများတော့စတော့ကတော့မပူဘူးပေါ့။အောက်ကဒူးတွေပေါင်နေခါးတွေတင်မာတွေမပူဘူး။အဲတော်တော်လေးလဲကြလဲကြာရောပူလာတယ်။ထုံချင်းကြိုက်ခဲပြီးတော့ပြောင်းလဲသွားတယ်။စတော့ကမညောင်းဘူးနောက်ပိုင်းညောင်းသွားတယ်။ဘာဖြစ်လို့ညောင်းလဲထိုင်မှာများပြီးပါများတော့အဲ့ညာအပူဓာတ်ကအဲ့နာထွက်ပြီးတော့အပူတက်လာပြီးတော့ခုနလိုထုံချင်းကြိုက်ခဲညောင်းညာမှုတွေဖြစ်လာဒီတော့အဲ့လိုပြောင်းလဲတတ်တဲ့သဘောရှိတဲ့အရာကိုဘာလို့ခေါ်လဲယုတ်လို့ခေါ်တယ်။ယုတ်ဆိုတာကမိမိတို့မျက်စိဖြင့်မြင်နေရတဲ့အရာကြီးကိုယုတ်လို့ပြောတာမဟုတ်ဘူး။သဘောအားဖြင့်ပြောရင်အပူအေးကြောင့်ပြောင်းပြောင်းသွားတဲ့သဘာဝရှိနေတဲ့အရာမှန်သမျှကိုဘာလို့ခေါ်လဲယုတ်။ဒါကယုတ်ပိုင်းဆိုင်ရာ။အဲနိဗ္ဗာန်ကတော့တာမန်အားဖြင့်ပြောလို့မရဘူး။အဲယုတ်နံတို့ရဲ့အလွတ်ဟာနိဗ္ဗာန်လို့မှတ်အောင်။ယုတ်တဲ့နံတွေဟာဖြစ်မှုပြတ်မှုသဘောတရားရှိတယ်။လှုပ်ရှားမှုသဘောတရားရှိတယ်။ပျက်စီးမှုသဘောတရားရှိတယ်။နိဗ္ဗာန်ကြတော့ဖြစ်မှုပြတ်မှုသဘောတရားမရှိဘူး။လှုပ်ရှားမှုသဘောတရားမရှိဘူး။အမြဲတမ်းသဘာဝအဖြစ်တည်တံ့။အမြဲတမ်းတည်တံ့နေပေမဲ့အမြဲတမ်းရှိသလားလို့မေးရင်လည်းပဲမရှိဘူးလို့ဖြေရမယ်။မရှိဘူးလားဆိုရင်လည်းပဲမဟုတ်ဘူးရှိတယ်။ဘလို့ခါမျိုးရှိလဲဆိုရင်ယုံဉာဏ်นี่ချုပ်ပြောက်နေတဲ့အခါမှာသူရှိတယ်။ယုံဉာဏ်นี่ဖြစ်ပေါ်နေတဲ့အခါဖြစ်ပြည့်နေတဲ့အခါမှာသူမရှိဘူး။အဲ့တော့ဒီသဘာဝကတော့နည်းနည်းလေးနဲ့တယ်။ဒါနောက်ပိုင်းမှာပြောလို့ရ။ကဲအဲ့တော့အဆုံးစွန်သောအမှန်တရား၄မျိုးသိစေတသိက်ယုတ်နိဗ္ဗာန်။လောကကြီးမှာရှိတယ်ဆိုတာဒါအခုမိမိတို့မမိလိုက်ပြီပေါ့။အဲ့လိုမှတ်ပြီးတဲ့အခါကျတော့ဒီသဘောတရားတွေကိုဘယ်ကနေစပြီးတော့တောက်ထဲမှာစပြီးတင်ပြလဲဆိုတော့စိတ်ပိုင်းဆိုင်ရာနေစတင်ပြစိတ်ပိုင်းဆိုင်ရာနေစတင်ပြတော့စိတ်ဆိုတာအမျိုးသားအဖြစ်89မျိုးတိတိရှိပါတယ်ဆိုပြီးအဲ့ဒီကနေစပြီးထုတ်ပြစိတ်ဆိုတာအာယုံကိုတည်တဲ့သဘောတရားအာယုံကိုတည်တဲ့သဘောတရားဒီအဆင့်အားလျော်စွာနေရာဒေသဘုံဌာနအားလျော်စွာ
내미리다 알리오소아 시세네 구우묘 피보레루 에르루 비르마 디드나로마 토비아 비르마 디드나로마 토비아로 세이봉 블라우레 시세네 구우묘 시세 구우묘 이 시세 구우묘와 아공롱 비아이뉴 피드라스로 비아이뉴 피다로 모바우 다카 피에 다쿠베 다카 피에 다쿠베메 뽀고 지니 알리오소아 နေရာဒေသအခြေအနေအားလျော်စွာစိတ်ရဲ့သဘာဝသည်အာယုံကိုတိတာလို့ဖြစ်ပေမဲ့တိဘုံတိနေရာမတူကြတိဘုံတိနေမတူကြသူတို့ရဲ့အရင်ကနေကွာွားတဲ့အတွက်ကြောင့်စိတ်အရေအတွက်တွေဟာလဲကွာခြားသွားတယ်သဘောတရားကတော့အာယုံကိုတိခြင်းဆိုတဲ့သဘောတရားတစ်ခုတည်းအဲ့ဒီအာယုံကိုတိတဲ့သဘောတရားကို စိတ်ဆိုတဲ့အာယုံကိုတည်တဲ့သဘောတရားကိုဘယ်သူကချက်လဲလဲစေတသိက်အဲ့ချက်လဲတဲ့စေတသိက်တွေရဲ့အရင်းခံအားလျော်စွာစိတ်ဟာအမျိုးအစားကွဲပြားသွားတယ်နောက်ပြီးတော့ဒီစိတ်တွေဖြစ်ပေါ်တဲ့နေရာဒေသအားလျော်စွာစိတ်ဟာသဘောတရားကတော့တစ်မျိုးတည်းပဲသို့တော့ရေအတွက်ကြည့်မယ်ဆိုရင်စိတ်တို့ရဲ့ကွဲပြားခြားနားဖို့ရှစ်ဆယ်နဲ့ကိုမျိုးအထိဖြစ်သွားတာကိုတွေ့ရလိမ့်မယ် ဒီတော့ဒီရှိစက်ကိုမျိုးမပြောခင်မိမိတို့ဒီမှာစိတ်ရဲ့တဘာဝလေးကိုကြည့်ပေါ့စိတ်ရဲ့တဘာဝဆိုတာဟိုဒီဒီမျက်စိရကြည့်ရင်ဗာစိတ်ပေါ့လေမြင်သိစိတ်ပေါ့မြင်ပြီးသိတဲ့စိတ်ပေါ့အာယုံကိုသိတာအာဖြူနီပြာဝါပဲလို့စိတ်ထဲကသိတယ်အဲ့ဒါလို့သိတာကိုဘာလို့ခေါ်လဲစိတ်ဘာကိုသိတာလဲအာယုံကိုသိတာဘလူးစီဖြစ်လဲဆိုတော့ကိုယ်စီမှာဖြစ်နေတာ မိမိတို့ဒီမှာဖြစ်နေတဲ့အရာအထူးဆန်းမဟုတ်ဘူးသို့တော်လည်းပဲဒါသတိထားပြီးကိုယ်ကိုယ်ကိုယ်စိတ်ကိုယ်ကိုယ်ပြန်ကြည့်တော့မှသိမှာဟုတ်သတိမထားရင်တော့ဖြစ်တာဖြစ်သွားတယ်ဘာရဲ့လို့မသိလိုက်ဘူးအခုမြင်ပြီးတော့သိတဲ့စိတ်ကိုမြင်စိတ်အခြင်းမျိုးမျိုးကိုမြင်တယ်မြင်ပြီးတော့သိတဲ့စိတ်တယ်မြင်ပြီးတော့သိတဲ့စိတ်မြင်စိတ်နောက်တစ်ခါနားကအတန်ကြားတယ် အတန်ကိုကြတော့အာဘာသမဲညာသမဲလို့အတန်ကိုကြားပြီးတော့သိကြတယ်။ဘာစိတ်လို့ခေါ်လဲ။ကြားသိစိတ်ပေါ့။အနတ်ရှူပြီးတော့သိတဲ့စိတ်ကြတော့နံသိစိတ်။အရသာစားပြီးတော့သိတဲ့စိတ်ကြတော့စားသိစိတ်။ခန္ဓာကိုယ်ကအပူအေးအပြော့အမာတွေတွေ့ထိပ်ပြီးသိတဲ့စိတ်ကိုတော့အဲထိပ်ပြီးတော့သိတဲ့စိတ်ထိသိစိတ်ပေါ့။တခါတည်းဟိုကြောင့်ဒီကြောင့်ရှေ့ရဖြစ်ခဲ့တဲ့အကြောင်းတွေရှေ့ရမြင်ခဲ့တဲ့အရာ
ြန်သိတယ်အဲ့ဒါကိုဘာစိတ်လို့ခေါ်လဲအဲတွေးတိစိတ်အဲ့ဒါလို့စိတ်တရားရှိကြမျက်စိနားနှာခေါင်းခြားခန္ဓာကိုယ်စိတ်ကိုအမိပြုပြီးတော့ပဲစိတ်တွေတစ်ခါဖြစ်ကြအဲဒီတော့အာယုံကိုတိတဲ့တဘာဝဒါကိုစိတ်လို့ခေါ်တယ်စိတ်ဟာလည်းပဲအခုပြောခဲ့တဲ့အတိုင်းပဲမျက်စိအကြောင်းပြုပြီးတော့တိတဲ့စိတ်ကိုတော့မြင်တိစိတ်အမိတစ်မျိုးရနားကိုအမိပြုပြီးတိတဲ့စိတ်ဇာတိစိတ်အနံကိုကြားပြီးတော့တိတဲ့စိတ်ဇာတိစိတ်အမိတစ်မျိုးရဒါကြောင့်မလို့ခုနပြောခဲ့စိတ်ဟာအာယုံကိုတိတဲ့သဘောအဖြစ်တော့တစ်ခုတည်းပဲသို့သောတိယာဝတ္ထုကွဲပြားသွားတယ်မျက်စိကြောင်ဖြစ်တော့မြင်တိစိတ်နားကြောင်ဖြစ်တော့ဇာတိစိတ်အချင်းကိုမြင်တော့မြင်သည်စိတ်အတန်ကိုကြားတော့ကြားသည်စိတ်စိတ်ကိုရေတွဲကြည့်ရင်မြင်သည်စိတ်ကြားသည်စိတ်ဆိုပြီးအာယုံကိုတည်တဲ့သဘောလေးတစ်ခုကိုပဲဒီအရာဝတ္ထုတွေအမိပြုပြီးတော့အမိပြုတဲ့အရာဝတ္ထုတွေအားလျော်စွာစိတ်ဟာအရေအတွက်တစ်ခုဆိုပြီးတော့အဲ့လိုဖြစ်သွားကြ။အော်ခုနတုန်းကတခါပြောခဲ့သေးတယ်စိတ်ကိုချေလေတဲ့သဘောစေတသိက်စေတသိက်ဆိုတာကလည်းပဲအာယုံကိုတည်တဲ့စိတ်ကိုမှီပြီးတော့သူကဖြစ်ပေါ်ခွင့်ရဖြစ်ပေါ်ခွင့်ရပေမဲ့ဒီတိုင်းမနေဘူးသူကအဲ့ဒီစိတ်ကိုအမျိုးမျိုးဖြစ်အောင်သူကချေလဲဘယ်လိုချေလဲလဲမိမိတို့ကနမျက်စိကနေအစင်းလှလှလေးကြည့်လို့မြင်ပြီးတည်တဲ့အခါလိုချင်တဲ့စိတ်ပေါ်တယ်အာယူချင်တယ်ရချင်တယ်စိတ်ကိုလိုချင်မှုဆိုတဲ့လောဘစေတသိက်စိတ်ကိုမှီပြီးတော့အဲ့ဒီစိတ်ကိုပုံစံပြောင်းပေးလိုက်
ဥပမာအဖြစ်ရေကိုအရောင်ဆိုးလိုက်တယ်လို့ပဲရေဟာပုံမှန်အဖြစ်ဖြူအောင်အဲ့ဒီဖြူအောင်လေးကိုရေကိုအမီပြုတ်ပြီးတော့အနီအောင်မုံလေးတွေထည့်လိုက်ရင်ရေဘာဖြစ်သွားလဲအဲအနီအောင်ပြောင်းသွားတယ်အဲ့ဒီသဘောလိုပဲစေတသိက်ဆိုတဲ့လောဘဆိုတဲ့လိုချင်မှုစေတသိက်လေးဟာမြင်မှုကိုအကြောင်းပြုတ်ပြီးတော့လိုချင်လိုက်တာလှလိုက်တာအဲ့လိုစိတ်ကိုပြောင်းအောင်သူကပြုတ်လုပ်လိုက်တယ်ဘာကိုအမီပြုတ်လဲစိတ်ကိုပဲအမီပြုတ်စိတ်ကိုမီပြုတ်ပြီးတော့စိတ်ကိုပုံစံပြောင်းပြစ်အဲဒီလိုပြောင်းတော့စိတ်ဟာအမြည်တစ်မျိုးရသွားတယ်ငကိုကအာယုံကိုတီးတယ်ဆိုတော့တီးစိတ်လေးကနေဘာမီရသွားလဲဆိုတော့လူကျင်စိတ်ဆိုပြီးတော့မီရသွားတယ်ဘာမီရလဲစိတ်တိတ်ကနေပြောင်းပေးလိုက်တာစိတ်ကတော့သဘောတရားကတော့ဒါပဲသို့တော်လည်းပဲမြင်ပြီးတီးတဲ့စိတ်နဲ့လူကျင်တဲ့စိတ်ဟာတူသလားမတူတော့ဘူးအဲ့တော့အရေအတွက်အပြင်နှမျိုးဖြစ်သွားတယ်။အာမြင်သိစိတ်လိုချင်စိတ်။တခါတည်းရန်ခုနပြောခဲ့တဲ့ဟိုဒီဒီတွေကြည့်လို့မြင်ပြီးသိတဲ့စိတ်။မြင်နေသိတယ်။သိတဲ့အခါကျတော့ဓာကြီးကမနစ်သက်စရာကြီးဖြစ်။မနစ်သက်စရာမကျေနပ်တော့မကြည့်ချင်ဘူးမကျေနပ်ပါဘူးဆိုပြီးဒေါသဆိုတဲ့တရားကစိတ်ကိုမှီပြီးတော့စိတ်ကိုကြမ်းတမ်းအောင်ခက်ထန်အောင်ဖျက်ဆီးပလိုက်တာ။ပြောင်းလဲပလိုက်။ဒါကိုမကြည့်ချင်ဘူးမကြည့်ချင်တာကိုကြည့်ရမယ်ဆိုရင်အစကကနေမကြည်နဲ့တဲ့စိတ်နဲ့မကြည့်ချင်ဘူးကွာဆိုပြီးတော့အတန်ထွက်ချင်ထွက်မယ်ကိုမူရာဖြင့်ပြချင်ပြအဲ့တော့မိမိတို့ရဲ့အဲ့ဒါလိုဖြစ်နေတဲ့အချိန်အခါမှာဖြစ်ပေါ်တဲ့စိတ်ဟာဘာကခြေလဲတာလဲဒေါသဒေါသစိတ်တိတ်ကနေခြေလဲလိုက်လို့စိတ်ဟာလိုချင်တဲ့ကြည်နဲ့တဲ့စိတ်မဟုတ်ဘဲနဲ့မလိုချင်မကြည်နဲ့တဲ့စိတ်ဖြစ်သွားတယ်ဒီတော့မြင်တဲ့စိတ်ကတစ်မျိုးလိုချင်တဲ့စိတ်ကတစ်မျိုးမကျေနပ်တဲ့စိတ်ကတစ်မျိုးတူရဲ့လားမတူဘူးအဲ့ဒါလို့နေရာချင်းလိုက်ပြီးတော့ဝေဖန်ကြည့်လိုက်ရင်စိတ်ပေါင်း89မျိုးဖြစ်သွားတယ်မူရင်းစိတ်ရဲ့သဘောကတော့အာယုံကိုတိတတ်တဲ့သဘောစိတ်ရဲ့သဘောကဘာလာလာတိတယ်ဘာလာလာတိတယ်ကျေနပ်တာကိုလည်းတိတယ်မကျေနပ်တာကိုလည်းတိတယ်အသိဉာဏ်ကိုလည်းသိတယ်အတန်ကိုလည်းသိတယ်အနံကိုလည်းသိတယ်အရာသာကိုလည်းသိတယ်သူ့ရဲ့တဘာဝကတိမှုလေးတစ်ခုတည်းရှိအာယုံကိုသိတဲ့သဘောတစ်ခုပဲရှိသို့တော်အဲ့ဒီအာယုံကိုသိတဲ့သဘောလေးကိုပဲစေတသိက်လို့ခေါ်တဲ့အရာတွေကခြေလှယ်လိုက်တော့ကြောင့်စေတသိက်ဆိုတဲ့အရာတွေကစိတ်ကိုမိပြီးစိတ်ကိုခြေလှယ်လိုက်တော့ကြောင့်စိတ်ဟာဘယ်နှမျိုးတောင်ဖြစ်သွားနိုင်တယ်လဲ89မျိုးအဲ့ဒါလို့ခွဲကြဒါ89မျိုးဟာစိတ်မှာအမိလေးတွေနဲ့တတ်ပြီးပြောတာအကယ်၍များ89မျိုးမဟုတ်ဘဲနဲ့စေတသိက်ကိုလိုက်ပြီးတော့စိတ်ကိုခြေလှယ်တဲ့သဘာဝကိုလိုက်ပြီးတော့စိတ်ကိုခြေလှယ်နိုင်တဲ့စိတ်ကိုမှီပြီးတော့စိတ်ကိုခြေလှယ်နိုင်တဲ့စေတသိက်52မျိုးကိုလိုက်ပြီးတော့စိတ်ကို52မျိုးလို့လည်းပြောလို့ရတာရှိသေးတယ်ဒါပေမဲ့အဲ့ဒါရှုပ်မှဆိုလို့ဒါလေးမပြောတော့ဘူးနောက်ပိုင်းစေတသိက်ပြောပြီးတော့မှသိလိမ့်အဲအဲ့တော့ဒီဇာရွက်မှာရထားတာရှိပါဇာရွက်တွေရထားပြီးသားမလားအကုန်လုံးလေဆရာတော်ငိုဆရာတော်လက်ထက်တော်ကအဲ့တော့မှသူဏိဒံကတော့သူ့ဘာသာသူရေးထားပါတယ်ဒါလေးတွေကလက်တိပြီးသားပေါ့ပထမဦးစွာအခုပြောခဲ့တဲ့ဓမ္မနနံပါတ်1လားပရမတ္ထတရား4ပါဆိုပြီးတော့တွေ့လိမ့်မယ်အကုန်လုံးရထားတယ်မလားပရမထတရား၄ပါးပါတွေတွေ့လေစိတ်စေတသိက်ယုတ်နိဗ္ဗာန်အခုပြောခဲ့တဲ့အဆုံးစွန်သောအမှန်တရားပဲစိတ်ဆိုတာလည်းပြောခဲ့ပြီးပြီစေတသိက်ရဲ့သဘောလည်းပြောခဲ့ပြီးပြီယုတ်သဘောလည်းပဲပြောခဲ့ပြီးပြီနိဗ္ဗာန်လည်းပဲနည်းနည်းလေးပြောခဲ့ပြီးပြီအဲ့ဒါမှလည်းရေးထားပါတယ်စိတ်ဟူသည်အာယုံကိုတည်ခြင်းသဘောဒါလေးရေးထားစေတသိက်ကြတော့စိတ်၌မှီသောသဘောရောက်ကြတော့အေးအပူစသောဆန့်ကျင်မဲ့ကြောင့်များကြောင့်ဖောက်ပြန်တတ်သောသဘောဒါကတော့ဇာတုံးပေသုံးရေးတာပေါ့အခုပြောခဲ့တဲ့သဘာဝဟာဇာတုံးပေသုံးထက်ရှေ့လေးနည်းနည်းမိမိတို့သိနိုင်အောင်တို့ပြောတာစိတ်ဆိုတာဘာကိုပဲဖြစ်ဖြစ်သိတဲ့သဘောကိုစိတ်စေတသိက်ဆိုတာစိတ်ကိုမှီပြီးတော့စိတ်ကိုအမျိုးမျိုးဖြစ်အောင်ပြောင်းလဲတဲ့သဘောတရားအဲ့ဒါစေတသိက်ရောက်ကြတော့အပူအေးကြောင့်တစ်မျိုးတစ်မျိုးပြောင်းသွားတဲ့တဘာဝကိုယုတ်
ญาติณานครชาขันธากูอี้โหยกลุขอดาบ่ฮู้ญาติณานครชาขันธากูอี้มาโพธิดีไข่โหด้วยดีด้วยอปุเนติตะမျိုးเอเนติตะမျိုးเอ้อหลุเปียงว่าได้ตะบาวะโกดาโหยกลุขอได้นิพพานก็ญญีหมู่ตะบอเตยาตะมาတော့ซินยะขัดติเอเนียเปตะตะบอเตยาสาทุ่งเปตะอย่างยีเดเอริเลမျိုးหาเบเนียเบเดตะเบเฉิงคามาเบဖြစ်ဖြစ် စိတ်ဟာတည်ရဲ့တဘာဝတည်နေတာပဲစေတသိက်ဟာစိတ်ကိုမိပြီးချဲလဲနေတဲ့တဘာဝချဲလဲနေတာပဲရုပ်ဟာပြောင်းလဲတဲ့တဘာဝပြောင်းနေတာပဲနိဗ္ဗာန်ဟာငြိမ်းရဲ့တဘာဝငြိမ်းအေးနေတာပဲဘယ်အချိန်ဘယ်နေရာဘယ်ဒေသဘယ်ကာဘယ်ကာလမဆိုးဒီပုံစံအတိုင်းအမှန်နဲ့အမှန်တိုင်းဖြစ်နေလို့သူတို့ကိုဒီဘက်မှာပရမတ္ထတရားဆိုပြီးတော့အဲ့ဒီအမိလေးနဲ့ထုတ်တယ်ခုနကတုန်းကဦးဇင်းပြောခဲ့တ
ဒီလူရဲ့တဏ္ဍာမပဲဖြစ်ဖြစ်မှန်နေတယ်ဒါကြောင့်မလို့အဲ့ဒါကိုပရမတ္ထတရားလို့လည်းခေါ်တယ်အဆုံးဆုံးတော့အမှန်တရားလို့လည်းပြောတယ်ပရမတ္ထဆိုတာပါဠိစကားပေါ့မြန်မာလူပြောရင်မွန်မြတ်တာလို့ခေါ်တယ်မြတ်တယ်ဘာဖြစ်လို့မြတ်လဲဆိုတော့ဒီသဘောတရားတွေဟာမပြောင်းမလဲနဲ့တည်တဲ့နဲ့ဂုံတတ္တိရှိလို့မဖောင်းမပြောင်းမပြောင်းမလဲတည်တဲ့နဲ့ဂုံတတ္တိရှိလို့ အမြတ်ဆုံးတရား၄ပါးဒါဥပမာနဲ့ပြောမှသိတယ်ဘယ်လိုမဖောက်ပြန်ဘူးလဲဆိုတော့လူတွေဟာလူကျင်စိတ်ရှိကြလူတွေမှာလူကျင်စိတ်ဖြစ်ပေါ်လာရင်အဲ့ဒီစိတ်ကိုလောဘစိတ်လို့ခေါ်တယ်ဥပမာပြင်လူတွေစားချိန်တန်စားချိန်ကြစားချိန်တာပါစိတ်လေလောဘစိတ် ခွေးတွေလည်းပဲအချိန်တန်တော့စားခြင်းကြခွေးတွေမှာစားခြင်းတဲ့စိတ်ကိုလည်းဘာလို့ခေါ်လဲလောဘစိတ်နတ်တွေပြမာတွေမှာလည်းပဲသူတို့ဆိုင်ရဆိုင်ရာသူတို့ဖြစ်ခြင်းတဲ့လူခြင်းတဲ့လောဘစိတ်အဲ့တော့နတ်ပြမာမှာဖြစ်ရင်လည်းပဲဒီစိတ်ကိုဘာစိတ်လို့ခေါ်လဲလောဘစိတ်လူရယ်လို့တော့လောဘစိတ်လို့ခေါ်ပြီးခွေးကြတော့တမျိုးတမျိုးပြောင်းပြီးခေါ်လို့မရဘူးလူမှာလူခြင်းတဲ့ဆိုတဲ့သဘောတရားဖြစ်တ
တဲ့သဘောတရားဟာပုဂ္ဂိုလ်အမိသာကွာဝါတဲ့သဘောတရားကတော့အတူတူပဲတဏ္ဍစားတဲ့အဲ့ဒါလို့တဏ္ဍစားတဲ့ဖြစ်တဲ့ပေါပေါပြန်ပြန်ဟိုတစ်မျိုးဒီတစ်မျိုးဘယ်မလိုက်မျက်နှာမလိုက်ဖဲနဲ့ဖြစ်တတ်တဲ့သဘောရှိလို့သူတို့ကိုမုံမြတ်တဲ့တရားများဆိုပြီးတော့ပါဠိလိုပရမတ္ထလို့သုံးတယ်မဖောက်မပြန်မှန်ကန်ဒီမဂုံတကအမြဟူ၍ခေါ်အဲ့မှာမဖောက်မပြန်မှန်ကန်ဒီမဂုံတကအမြဟူ၍ခေါ်ဆိုပြီးတော့တင်းကျိုအခြေပြုတင်းကျိုတို့တင်းကျိုဘာသာဒီကာတို့မှာဆရာတော်ဦးဇနကရေးထားတာရှိပါတယ်လူစီမှာတစ်မျိုးနတ်စီမှာတစ်မျိုးပြောင်းလဲမသွားဘူးလူလို့ခေါ်ခေါ်နတ်လို့ခေါ်ခေါ်လူမလူချင်းလည်းပဲလောဘနတ်လူချင်းလည်းပဲလောဘခွေးလူချင်းလည်းပဲလောဘအဲ့ဒါလို့မပြောင်းလဲတဲ့သဘာဝရှိလို့သူတို့ကဘာလို့ခေါ်လဲပရမတ္ထငြိမ်းရမှုသဘောကလည်းဒီတိုင်းပဲသောတာပန်ပုဂ္ဂိုလ်ကနိဗ္ဗာန်ကိုအာရုံပြုလို့သူစိတ်ကတည်ခဲ့ရင်ဒီငြိမ်းရမှုဟာဒါပဲတဂရကံနာကံယဟန္တာတွေအာရုံပြုလို့တည်တဲ့ငြိမ်းရမှုဟာလည်းဒါပဲလူဘဝကနေအခုအရိယာပုဂ္ဂိုလ်ဖြစ်လို့တည်လို့တိတဲ့ငြိမ်းမှုဟာလေနိဗ္ဗာန်တဲ့ငြိမ်းမှုဟာလေဒါပဲနတ်တိပြမာတိဘဝနဲ့အရိယာဖြစ်ပြီးတော့ငြိမ်းမှုကိုတိတဲ့နိဗ္ဗာန်ဟာလေဒါပဲအော်လူရဲ့နိဗ္ဗာန်တစ်မျိုးနတ်နိဗ္ဗာန်တစ်မျိုးယောက်ျားရဲ့နိဗ္ဗာန်တစ်မျိုးမိန်းမရဲ့နိဗ္ဗာန်တစ်မျိုးဆိုတော့အဲ့လိုပြောင်းလဲမှုမရှိဘူးအဲ့လိုပြောင်းလဲမှုမရှိဘဲနဲ့ဘယ်ပုဂ္ဂိုလ်ဘယ်တ ত্ত্ব ဝါမရွေးဘယ်ချိန်ကာလမရွေးဘယ်နေရာဒေသမရွေးအကုန်လုံးမှာတဏ္ဍတစားတဲ့ဖြစ်ပေါ်တတ်တဲ့သဘောရှိလို့ဗာတရားလို့ခေါ်လဲပရမတ္ထတရားအဲ့ဒါပရမတ္ထတရားခေါ်တယ်ဘယ်နှမျိုးရှိလဲဆိုတော့၄မျိုးဓာတီရဲ့စကလုံးလေးပေါ့လေအဘိဓမ္မာမှာသုံးတဲ့ပရမတ္ထတရားဆိုတဲ့စကလုံးလေးအဲ့ဒါလေးလည်းပဲအခုတိသွားပါပြီတိသွားတော့ဒီဇာရွက်ထဲမှာပဲအောက်မှာစိတ်အမျိုးမျိုးဆိုပြီးတော့ရှင်းဆက်ပြီးကြည့်လိုက်ရင်တွေ့ရစိတ်မျိုးမျိုးဘယ်လိုခွဲထားလဲစိတ်ဒီတိဘာတွေ့လဲကာမဝဆရစိတ်နှစ်ကရူပဝဆရစိတ်၃ကအရူပဝဆရာစိတ်၄ကလောကုတ္တရာစိတ်စိတ်ကိုနေရဒေတာနေမြေနဲ့ခွဲလိုက်
နယ်မြေနဲ့၄မျိုး꿰ပလိုက်တယ်။ကာမဝဆရဆိုတဲ့ကာမနယ်မြေ၊ရူပဝဆရဆိုတဲ့နယ်မြေ၊အရူပဝဆရဆိုတဲ့နယ်မြေ၊လောကုတ္တရာဆိုတဲ့နယ်မြေ။ဘုံနေနေရာဖြင့်အဲ့ဒါလို꿰တယ်။နေရာဒေသပေါ့။ကာမဝဆရဆိုတာကကာမဘုံ၊ကာမတတဝါ။ဘုံနဲ့ပုဂ္ဂိုလ်တတဝါနဲ့အဲ့ဒါလို꿰ပြီးတော့စိတ်ကိုကာမဝဆရစိတ်ဆိုပြီးတော့တစ်မျိုး꿰တယ်။ရူပဝဆရစိတ်ရူပဘုံအဲ့ဒီဘုံရူပတ္တဝါနေအနေအချင်းစိတ်ကိုတစ်မျိုး꿰တယ်အရူပဝဆရစိတ်တစ်မျိုးလောကုတ္တရာစိတ်တစ်မျိုးဒါဘုံအချင်း꿰တယ်လို့ခေါ်တယ်ကာမဝဆရစိတ်ဆိုတာဘယ်လိုဟာမျိုးကိုကာမဝဆရစိတ်ပြောတယ်လဲကာမဆိုတာမြန်မာလူပြောရင်လိုချင်တဲ့အရာတွေလူတွေပါလိုချင်ကြတယ်လဲအချင်းလိုချင်တယ်အတန်လိုချင်ကြတယ်အနှံ့လိုချင်ကြတယ်အရာတာတွေလိုချင်ကြတယ်အတွေ့အထိတွေလိုချင်ကြတယ်သူတွေလိုချင်တဲ့အရာကိုပါဠိလိုကာမလို့ခေါ်တယ်အဲ့ဒါလိုလိုချင်မှုအစင်းအတန်အနှံ့အရာတာတွေ့အထိတွေအားဆိုတဲ့လူတွေလိုချင်တဲ့သဘောတရားလူတွေလိုချင်တဲ့ကာမဆိုတဲ့အရာတွေအဲ့ဒီအရာတွေနဲ့ပတ်သက်ပြီးတော့စိတ်ဟာအရမပဲအဖြစ်များတယ်ကာမဘုံကာမတတ္တဝါကာမအာယုန်တွေမှာဖြစ်များတဲ့စိတ်ဗာစိတ်လို့ခေါ်လဲကာမဝဆရာစိတ်အဝဆရာဆိုတာကျင်လေကျက်စားလဲပတ်နေတယ်ကာမကလူချင်းစရာအာယုန်၅ပါးအဲ့ဒီလူချင်းစရာအာယုန်၅ပါးမှာပဲလဲပတ်ပြီးဖြစ်ကာမဘုံသားတွေကာမတတ္တဝါတွေမှာပဲအများအားဖြင့်ဖြစ်လို့အဲ့ဒါလို့ဖြစ်တဲ့စိတ်မျိုးကိုကာမဝဆရာစိတ်လို့သတ်မှတ်အမိတတ်နောက်တခါရူပဆိုတဲ့ရုပ်ကာမလို့ခေါ်တဲ့အစင်းတန်အနံ့အရာတာတွေကိုသူတို့မလိုလားဘူးအဲ့ဒါတွေကိုမနစ်တတ်ဘူးအဲ့လိုမနစ်တတ်တဲ့ပုဂ္ဂိုလ်တ attva တွေရှိတယ်အဲ့ဒီအစင်းတန်အနံ့အရာတာတွေးထီးစရာတွေကိုမနစ်တတ်ဖဲနဲ့ကြော်လွန်ပြီးတော့စိတ်ကိုငြိမ်းချမ်းစွာအေးချမ်းစွာထားပြီးနေတဲ့ပုဂ္ဂိုလ်တ attva တို့ရဲ့အဲ့ဒီဘုံအဲ့ဒီနယ်မြေမှာအဖြစ်များတဲ့စိတ်ရူပဝဆရာစိတ်အဲ့ဒီမှာယောဝတ္ထုတွေရှိသေးတယ်နံတရားလည်းရှိတယ်ယောဝတ္ထုလည်းရှိတယ်နောက်တစ်ခုကရုပ်ပိုင်းဆိုင်ရာဘာမှမရှိတော့တိမှုဆိုတဲ့အဲ့ဒီသဘောတရားပိုင်းဆိုင်ရာနဲ့နံတရားလို့ခေါ်တဲ့တိမှုတွေပဲရှိတယ်အဲ့ဒီတိမှုတွေနဲ့ပဲနေထိုင်ရတဲ့ဘုံရုပ်တရားလုံးဝမရှိတဲ့ဘုံယုံမရှိတော့ပါဠိလိုအရူပအဲ့လိုရုပ်မရှိတဲ့ဘုံမှာအဖြစ်များတဲ့စိတ်အဲ့ဒီစိတ်ကိုအရူပဝဆရာစိတ်လောကုတ္တရာကြတော့ကာမရူပအရူပလို့ခေါ်တဲ့လောကဖြစ်မှုပြမှုတွေဖြစ်မှုပြမှုတွေနဲ့ဖြစ်ပြမြေရန်လှုပ်ရှားနေတဲ့လောကကြီးကနေလွတ်ပြီးတော့မဖြစ်မပျက်တဲ့နိဗ္ဗာန်ဆိုတဲ့အရာပဲဥတည်နေသောတိမြင်နေတော့စိတ်အဲ့ဒီစိတ်ကိုတော့လောကုတ္တရာစိတ်လောကကနေလွတ်ထွက်သွားတယ်။ကာမဆိုတဲ့အစင်းတဏ္ဍရတာတွေကိုလည်းပဲအဲ့ဓာတွေကိုအဲ့ဓာတွေကိုအာယုံမပြုတော့ဘူး။ရူပဆိုတဲ့ရုပ်ပိုင်းဆိုင်ရာတွေကိုလည်းအာယုံမပြုတော့ဘူး။အရူပဆိုတဲ့နာမိုင်းဆိုင်ရာတွေကိုလည်းဖြစ်ပျက်တွေကိုလည်းအာယုံမပြုဘဲနဲ့အဲ့ဓာတွေကိုကြော်လွန်ပြီးတော့နိဗ္ဗာန်ဆိုတဲ့သဘောတရားကိုအာယုံပြုတဲ့တိမြင်တဲ့စိတ်အဲ့ဒါကိုတော့လောကုတ္တရာစိတ်။နယ်မြေအားလျော်စွာစိတ်ကိုအဲ့ဒါလိုဘယ်နှမျိုးပိုင်လဲ၄ပိုင်။အဲ့ဒါဘူမိဗေဒလို့ခေါ်တယ်။ဘူမိဆိုတာနေရာပေါ့။ဗေဒဆိုတာခွဲခြားလိုက်တာ။စိတ်ကိုဘုံအားဖြင့်ခွဲလိုက်ရင်ကာမဘုံ၊ရူပဘုံ၊အရူပဘုံ၊အဝဋ္ဌာဆိုတဲ့လောကုတ္တရာဘုံ။ဒါဟုတ်ပဲအမိတစ်မျိုးဖြင့်ကာမဘုံမှာအများအပြင်ကျင်လည်ကျက်စားပြီးဖြစ်ပေါ်လို့ကာမဝဆရစိတ်ရူပဘုံမှာအများအပြင်ကျင်လည်ကျက်စားပြီးဖြစ်လို့ရူပဝဆရစိတ်ဆိုပြီးတော့အဲ့ဒါလိုစိတ်ကို꿰ပါတယ်စိတ်ဒီခုနကပြောခဲ့တဲ့89မျိုး89မျိုးကိုဘုံအပြင်꿰တဲ့အခါကာမစိတ်က94မျိုးနည်းနည်းရေးထားပေါ့ကာမစိတ်က94မျိုးရူပစိတ်က15မျိုးအရူပစိတ်က4မျိုးအရူပစိတ်က
4မျိုးလောကုတ္တရာစိတ်က8မျိုးအရူပစိတ်က12မျိုးလောကုတ္တရာစိတ်က8မျိုးပေါင်းလိုက်တော့89မျိုးအဲ့ဒါဘုံအပြင်စိတ်ကိုပိုင်းခြားပြတာကာမစိတ်က54ရူပစိတ်က15အရူပစိတ်က12လောကုတ္တရာစိတ်က10ဒီလိုရေတွက်လေးနဲ့အမြည်လေးနဲ့ပထမဦးဆုံးတော့ရအောင်မှတ်တာပေါ့ပြီးတော့မှအဓိပ္ပာယ်ဒီမှာဘယ်လိုစိတ်ဟာဘယ်ပုံမှာဘယ်လိုဖြစ်တယ်ဆိုတာတော့မှပြောလို့ရတယ်အဲ့ဒီပိုင်းပြီးတဲ့အခါမှာကာမစိတ်54မျိုးဒါဟုတ်တခါပြန်ခွဲရကာမပုံမှာဖြစ်များတဲ့စိတ်ကာမစိတ်54မျိုး54မျိုးကိုပိုင်းလိုက်တဲ့အခါအကုသိုလ်ဆိုတဲ့အပြစ်နဲ့တကွာမကောင်းသောအကျိုးကိုပေးတဲ့ပေးနိုင်တဲ့စိတ်12မျိုးအကုသိုလ်စိတ်လို့ခေါ်တယ်အပြစ်နဲ့တကွာမကောင်းသောအကျိုးကိုပေးတယ်အပြစ်လည်းရှိတယ်အကျိုးလာတော့လည်းမကောင်းကျိုးလာမယ်အဲ့ဒါကိုအကုသိုလ်စိတ်လို့ခေါ်တယ်အကုတလမလိမ္မာတဲ့စိတ်ပေါ့မကျွမ်းကျင်မလိမ္မာတဲ့စိတ်အဲ့ဒါကကာမစိတ်54ပါးထဲမှာပါတယ်။ကာမစိတ်54မျိုးကိုခွဲလိုက်ရင်ပထမဦးဆုံးအကုသိုလ်စိတ်အပြစ်နဲ့တကွာမကောင်းသောအကျိုးကိုပေးတဲ့စိတ်12မျိုးပထမဦးဆုံးတွေ့ရ။နောက်တစ်ခါအာဟိတ်လို့ခေါ်တဲ့နော်မူလအရင်းခံမပါဘဲနဲ့ဖြစ်တဲ့စိတ်ဟိတ်ဆိုတာမူလအရင်းခံအဲ့ဒါလိုမူလအရင်းခံဟိတ်မပါဘဲနဲ့ဖြစ်တဲ့စိတ်18မျိုးအာဟိတ်စိတ်18မျိုး18မျိုးပြီးတဲ့အခါကျတော့မှအခု7နဲ့18နဲ့ဆိုတော့ဘယ်လောက်ဖြစ်သွားလဲ30ဖြစ်သွားတော့54ပါးပြည့်အောင်နောက်ထပ်ဘယ်လောက်လို့ဒီ14ပါးဟမ်8 3 24အဲ့ဒီမှာအာဟိတ်စိတ်ပြီးသွားတော့ကာမတောပနစိတ်ကာမဆိုတာကအခုကာမဘုံမှာဖြစ်များတယ်တောပနဆိုတာတင့်ထဲတာအကုသိုလ်လို့တော့မဟုတ်တော့ဘူးအကုသိုလ်လို့အပြစ်နဲ့တော့မကောင်းကျိုးပေးတာလည်းမဟုတ်တော့ဘူးအာဟိတ်လို့ဟိတ်မပါတဲ့သဘောတရားလည်းမဟုတ်တော့ဘူးအာဟိတ်လို့မူလအရင်းကမပါတဲ့သဘောတရားလည်းမဟုတ်တော့ဘူးသူကတော့အကောင်းတရားပေါ့ကာမဘုံမှာအကောင်းတရားကောင်းတယ်ဆိုတဲ့စိတ်အကောင်းထဲမှာထည့်ပြီးသတ်မှတ်လို့ရတဲ့စိတ်အလုံးမောင်း83/24ပါ24ပေါင်းလိုက်ရင် 54ဒါကခေါင်းစဉ်ကြီးအနေနဲ့ခွဲတာအကုသိုလ်ရဲ့နောက်တစ်ခါအာဟိတ်ကဲကာမတောပနရဲ့အလုံးမောင်းခေါင်းစဉ်ကြီး3ခုကောင်းစဉ်ကြီး3ခုကာမစိတ်အကုသိုလ်စိတ်ကဲအာဟိတ်စိတ်ကဲကာမတောပနစိတ်ကဲဆိုပြီးတော့အလုံးပေါင်း54ပါးကိုအကောင်းအဆိုးကောင်းတာလည်းမဟုတ်ဆိုးတာလည်းမဟုတ်ဆိုတဲ့သဘောတရားအဖြစ်ကောင်းစဉ်အနေနဲ့ခွဲရင်ကောင်းစဉ်3မျိုးရအဆိုးကအကုသိုလ်အကောင်းကကာမတောပနအကောင်းဆိုးမဟုတ်တာကအာဟိတ်ဆိုပြီးတော့အဲ့ဒါလိုအမိ3မျိုးရပြီးဒီမှာသင်ရတာသဘောတရားသင်ရင်တော့ပြဿနာမရှိဘူးဒါအစာသင်နေတာဆိုတဲ့အတွက်ဒီလိုအမိတွေကတော့တော်တော်ပြောရတယ်အဲ့ဒီတော့ဒီအမိတွေကိုမှတ်ပေါ့အဲ့ဒီအမိတွေမှာရေပုံရအားဖြင့်အများဆုံးအမိတွေရှိပါတယ်ရေတွေ့တဲ့အခါမှာအများဆုံးတယ်အများဆုံးတာကဘာ၄နဲ့၃လဲဆိုရင်ဘာနဲ့၃လဲဆိုလို့ရှိရင်ဝေဒနာဆိုတဲ့ခံစားချက်အနေအချင်းအများဆုံးတစ်ခုရှိတယ်ဝေဒနာဆိုတဲ့ခံစားချက်နောက်တစ်ခါယောဂဆိုတဲ့အစုံအတွဲเนาะယောဂဝေဒနာရဲ့အဲယောဂရဲ့နောက်တင်္ခါရဆိုတဲ့တွန်းအားပေါ့တွန်းအားပါမပါယောဂဆိုတဲ့အရှင်းမရှင်းဝေဒနာဆိုတဲ့ခံစားမှုအဲ့ဒီစကလုံးတွေဟာဒီစိတ်ပိုင်းဆိုင်ရာမှာခွဲခြားပြီးတော့သုံးလိုက်
ဝေဒနာကြောင့်စိတ်အမျိုးအစား꽈ချားသွားတယ်ရှင်မှုမရှင်မှုကြောင့်စိတ်မျိုးအစား꽈ချားသွားတယ်တိုက်တွန်းမှုရှိမရှိကြောင့်စိတ်မျိုးအစား꽈ချားသွားတယ်အဲ့တော့ဝေဒနာကိုဒီမှာအသုံးပြုမဲ့ဝေဒနာကဒုက္ခဆိုတဲ့ကောင်းတဲ့ဝေဒနာဒုက္ခဆိုတဲ့မကောင်းတဲ့ဝေဒနာသောမနတဆိုတဲ့ရှင်လန်းတက်ကြွတဲ့ဝေဒနာနဲ့ဥပိ္ခာဆိုတဲ့မှန်တမ်းဝေဒနာဘယ်နှမျိုးလဲ၄မျိုးဒုက္ခဒုက္ခသောမနတသောမနတဥပိ္ခာ၅မျိုးဝေဒနာဆိုတဲ့သဘောတရားအားဖြင့်ခံစားချက်အားဖြင့်အဲ့ဒါအများအသုံးပြုမယ်ရှင်လန်းတက်ကြွတဲ့ဝေဒနာပုံမှန်ဝေဒနာမကျေနပ်မနစ်သက်တဲ့ဝေဒနာမကောင်းတဲ့ဝေဒနာကောင်းတဲ့ဝေဒနာအားလုံးပေါင်းဘယ်လောက်လဲ၅မျိုးအဲ့ဒါကိုဒုက္ခဒုက္ခသောမနတဒေါမနတဥပိ္ခာဆိုပြီးအဲ့ဒီအမိတွေဟာရေပုံရအများဆုံးအသုံးပြုလိုက်မယ်သောမနတဒေါမနတဒုက္ခဒုက္ခဥပိ္ခာအဲ့ဒီစကလုံးနေမှတ်ထားရမယ်ရေးတာလားအဲ့ဒီထဲမှာပါလိမ့်မယ်သောမနတဥပိ္ခာဒုက္ခဒေါမနတဒုက္ခဒုက္ခဥပိ္ခာဒါပြထဲမှာရှိတယ်ဒါလေးတွေတော့ကိုယ်ဘာသာကိုကြည့်ကြည့်မိမိတို့တဏ္ဍာမှာတခါတည်းရန်ရှင်လန်းတက်ကြွအားရှိတယ်အားရှိတယ်လို့ပဲပြောရမှာပါစိတ်ဓာတ်တွေတက်ကြွရှင်လန်းနေတယ်အဲ့ဒါလို့စိတ်မျိုးလည်းပဲရှိတယ်တခါတည်းရန်ကြတော့မှန်တယ်မယ်ဥမာဖြင့်ရတဲ့ရာတစ်ခုရှိတယ်တော်တော်များများရမယ်ဆိုစိတ်ကရှင်လန်းတက်ကြွအဲ့ဒါလိုစိတ်မျိုးကတခုရတော့ရမယ်ပုံမှန်ပဲဆိုရင်ပုံမှန်စိတ်ပဲဖြစ်တယ်အဲ့ဒါလိုခံစားချက်ကတခုရတဲ့တလောက်မရရင်ခြေနတ်လားမခြေနတ်ဘူးလားမခြေနတ်မခြေနတ်တဲ့အဲ့လိုခံစားချက်ကတခုအဲ့ဒါလိုရှိတခါတည်းရန်ခန္ဓာကိုယ်နဲ့ပတ်သက်ပြီးနာတဲ့အခါမှာရှုံ့တွားပြီးတော့ဆင်းရဲတဲ့ခံစားရတဲ့တခုခံစားချက်အဲ့ဒါလိုဖြစ်ပေါ်တာတခုခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ကောင်းမွန်တဲ့အရာတွေမြင်ရတွေ့ရကြားရတဲ့အခါမှာကောင်းမွန်တဲ့အရာတွေမြင်ရတွေ့ရကြားရမှာခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ထိတွေ့ကောင်းကောင်းလေးနဲ့ထိတွေ့မိတဲ့အခါအဲစိတ်ထဲမှာချမ်းသာတဲ့သဘောကျတဲ့ခံစားချက်ဝေဒနာတခုဝေဒနာဘယ်နှမျိုးလဲ၅မျိုးအဲ့ဒါအများအပြားအသုံးပြုမယ်အဓိကအပြင်ရှင်လန်းတက်ကြွတာနဲ့ပုံမှန်မှန်တမ်းအဲ့ဒီနှစ်ခုကအသုံးပြုတာအများဆုံးပဲသောမနတနဲ့ဥပိ္ခာလို့ခေါ်တယ်။သောမနတဆိုတာတက်ကြွတာ။ဥပိ္ခာကတော့မှန်တမ်းပဲ။ကိုလှုပ်တဲ့လှုပ်မှမြင်မြင်ကြားကြားဆားဆားသွားသွား။နော်။လူကျင်တာပဲဖြစ်ဖြစ်မကျင်တတ်တာပဲဖြစ်ဖြစ်အဲ့ဒီသဘောတရားတွေမှာမှန်တမ်းအားဖြင့်သွားတဲ့ဥပိ္ခာ။အဲ့ဒီသဘောတရားတွေမှာတက်တက်ကြွကြွနဲ့ဖြစ်ပေါ်နေတဲ့သောမနတအဲ့ဒီအမိတွေနဲ့လည်းပဲစိတ်တွေဟာကွဲပြားခြားနားလိမ့်မယ်ဒါကဝေဒနာအနေနဲ့ခံစားချက်အနေနဲ့စိတ်အမိတွေကွဲပြားသွားတာနောက်တစ်ခါအစုံလိုက်အစုံလိုက်သွားတာရှိတယ်ဘယ်လိုသွားသလဲအစုံလိုက်ကြတော့ရှင်မှုမရှင်မှုဆိုတာပါဠိလိုယောဂလို့ခေါ်တယ်ဒါနဲ့တွဲသလားမတွဲဘူးလားငါနဲ့တွဲသလားမတွဲဘူးလားညံနဲ့တွဲသလားမတွဲဘူးလားဆိုပြီးတော့အဲ့လိုအစုံနဲ့သွားမယ်အဆိုးဘက်ကငါနဲ့တွဲမတွဲငါဆိုတဲ့အယူမားနဲ့တွဲရင်ပါဠိလိုဒိဋ္ဌိကတာဝိပယုတ်ဒိဋ္ဌိကတာတံပယုတ်ငါဆိုတဲ့အယူမားနဲ့မတွဲရင်ဒိဋ္ဌိကတာဝိပယုတ်အဲ့ဒီအမိမထည့်သေးဘူးလောလောဆယ်တွဲမတွဲဆိုတဲ့အဲ့ဒီသဘောတရားလေးကိုအရင်မှတွဲရင်တံပယုတ်တရှင်ဆက်တယ်လို့ခေါ်တယ်မတွဲရင်ဝိပယုတ်တခွဲခွာနေတယ်လို့ခေါ်တယ်အဲ့ဒီဇုံတွဲကတခုတွဲဆက်နေသလားခွဲခွာထားသလားရှင်းဆက်မှုရှိသလားမရှိဘူးလားဆိုတော့အဲ့ဒါလိုပုံစံနဲ့စိတ်ဟာအမိနှမျိုးကွဲပြားလိမ့်မယ်ပါဠိလိုပြောရင်တံပယုတ်နဲ့ဝိပယုတ်တွဲသလားခွဲသလားဆိုတော့အဲ့ဒါလိုအမိနှစ်ခုနဲ့စိတ်ဟာနှမျိုးကွဲမယ်ဒါကိုယောဂလို့ခေါ်တယ်ပါဠိလိုတံပယောဂဝိပယောဂအဲ့ဒါလိုသုံးလိုက်မယ်မြန်မာလိုတော့တွဲတယ်ခွဲတယ်ဒါကတော့တွဲဆက်နေတယ်ဒါကတော့တွဲဆက်မှုမရှိဘူး
애들로 미 아빈 레베 남유 세가 꿰비하메 나우데체 따이돈무 시 마시 니네 땡카라 따이돈무 시 마시 니네 레베 세이하 남유 꽈차오메 돈아 빠마빠보 베비오가 빠마빠보 에리 더보디아 아빈 레베 세이하 남유 남이 피오메 에라오 발리 자글론 도마가 따 땡카리가 아 땡카리가 อาติงคาริกาไตตนโนโซมุมะปาอูอโลเลยอกเวดีไสหาปอละเมตาติงคาริกาไตตนโนโซมุจอกดีไสหายงกันมีถั่วละเลยปอถั่วละเลยเอรโลไตตนมุชิมะชิเนี่ยปะเสร็จปิโดเลยเวไสหานะမျိုးกวยอูเมดีรอไสดิกวยเปียชานาโบเวรณาโซเดเวรณาเบระ ခန္ဓာကျဝေဒနာအပြင်ကွဲပြားခြားနာခြင်းနောက်တစ်ချက်ယောဂဗေဒလို့ခေါ်တဲ့စုံတွဲပေါ့ရှင်းမရှင်းဆိုတဲ့အတွဲနဲ့အဲ့ဒါကွဲပြားခြင်းကွဲပြားခြင်းနောက်တစ်ခါသင်္ခါရဆိုတဲ့တိုက်တွန်းမှုရှိမရှိအနေနဲ့စိတ်ဟာကွဲပြားခြားနာခြင်းအဲ့ဒါတွေကအများအသုံးပြုပါအများအပြင်အသုံးပြုမှာဖြစ်တဲ့အတွဲဒီစကလုံးတွေကိုတော့ အများသုံးပြီးမဲ့စကလုံးတွေကိုပထမဦးဆုံးရအောင်မှတ်ကမယ်အဲဒီတော့ဒါတွေကပြောရတာအမိတွေကိုပဲတင်ပြနေတာဖြစ်တော့တိတ်အများကြီးပြောရင်မမှတ်မိတော့မမှတ်မိတော့ဒီလောက်နဲ့ပဲရမှာဖြစ်နော်အခုအဘိဓမ္မာဒေသနာတော်နဲ့ပတ်သက်ပြီးတော့မိမိတို့သိသွားတဲ့အချက်ဟာအဆုံးစွန်သောအမှန်တရားများဆိုတာသိသွားပြီဒီမှန်တရားကိုသိတော့ဘာဖြစ်သလဲ အမှန်တရားသိရင်အမှားပြောက်မှာပေါ့ဒါပဲဆိုလိုတာအမှန်တရားသိရင်ဘာပြောက်မလဲအမှားပြောက်အမှားပြောက်ရင်ဒုက္ခမရောက်တော့ဘူးလောကမှာဘယ်သူပဲဖြစ်ဖြစ်ဒုက္ခရောက်တယ်ဆိုတာမှားလို့တာဒုက္ခရောက်တာမှန်ရင်ဒုက္ခရောက်ပါမလားမရောက်ဘူးအဲ့တော့အမှန်ကိုသိဖို့အတွက်ဘုရားကဒီအဆုံးစွန်သောအမှန်တရားတွေထုတ်ပြတယ်ဘယ်သူမှမငြင်းနိုင်တဲ့အမှန်တရားဘယ်နေရာမှာပဲဖြစ်ဖြစ်မှန်တယ်ဘယ်ဒေသမှာပဲ
တရားအပြင်နတ်ပြည်မှာဟောပေမဲ့လူတွေသိအောင်လဲလဲ့ပြီးတော့ဘုရားကရောက်အောင်ပို့တယ်ဒါဘုရားရဲ့ညံလို့ခေါ်ပါတယ်အဲ့ဒါကိုနားမလဲတဲ့ပုဂ္ဂိုလ်တွေကအာဘိဓမ္မာနတ်တွေကိုဟောတာငါတို့နဲ့မဆိုင်ဘူးသူတို့ကအဲ့လောက်တိမ်တိမ်လေးတွေးပြီးပြောတတ်ကြတယ်နတ်ပြည်မှာဟောတာမြတ်စွာဘုရားခွန်တော်ဟာရတော့မှနတ်ပြည်မှာတဲ့ဟောတာနတ်တွေအတွက်ဟောတာလူတွေနဲ့မဆိုင်ဘူးလို့အဲ့ဒါလို့ပြောကြနောက်ပြီးဘုရားဟောမဟုတ်ဘူးဆိုပြီးတော့လဲစွတ်စွဲကြအဲ့ဒါဘုရားရဲ့တရားတွေကိုလေ့လာပြီးဒီတရားတွေနဲ့ပဲเนาะဒီတရားတွေကိုပဲပြောဟောပြီးအဲ့ဒီတရားလေးတွေနဲ့ပဲနေထိုင်ယက်တီရှင်သန်စားတောက်နေရတဲ့ပုဂ္ဂိုလ်တွေအရေးကြီးအခက်ချိုးပေါ့ဟိုတကပုံရှိပါတယ်လဟုတ်ဟောင်းနဲ့ခွေးလိုပဲလဟုတ်ခွေးရဟောင်းတော့လတော့ဘာဖြစ်မလဲအားမဖြစ်ဘူးခွေးရတာကြာရင်အတန်ပျောက်သွားမယ်ဟောင်းလို့လည်းပဲလာတော့အရောင်လည်းမရောဘူးဘာမှလည်းမဖြစ်ဘူးအဲအဲ့ဒီပုံကိုယ်တွေဟာအဲ့ဒီသဘောတရားမျိုးဖြစ်နေတာကိုတွေ့ရဟိုအမြင့်ကြီးကတည်ရှိနေတဲ့ဒီအမှန်တရားတွေကိုသူတို့ကမဟုတ်ပါဘူးဆိုပြီးတော့ဇွတ်အတင်းပြောကြဒါရီယာဘုရားဟောမဟုတ်ဘူးလူတွေနဲ့လည်းမဆိုင်ဘူးဆိုပြီးတော့ပြောကြအခုဒီဘိဓမ္မာဒေသနာတော်ဆိုတာလူတွေနဲ့ဘလို့ဆိုင်နေဆိုတာလည်းပဲလူတွေကိုသိအောင်ဘုရားကဘလို့လွတ်လိုက်တယ်ဆိုတာလည်းပဲဒါရှင်းပြခဲ့ပြီ။သိသောအားဖြင့်လည်းပဲမသိတဲ့သူနဲ့သိတဲ့သူလောကမှာဘယ်သူကချမ်းသာနိုင်တယ်လဲ။သိတဲ့လူကချမ်းသာနိုင်တယ်။မသိတဲ့လူကတော့သိမှမသိပဲမသိတဲ့အတွက်အဲ့ဒီရာဟာသူ့အတွက်အသုံးမတည့်ဘူး။သုံးမတည့်တော့သူမသုံးတော့မသုံးတတ်တော့မချမ်းသာ။သိခဲ့ရင်ဒါချမ်းသာလိမ့်မယ်။အခုစဉ်တို့မြို့မှာရှိပါတယ်အဲ့လိုပုံကုန်မြို့တွေ။အခုခေတ်စားနေတဲ့အဲဒီမိုးပြာကိုင်းဆိုတာဒီပြီးတော့မှလုံးလုံးပဲ့တယ်သူတို့လက်ခံထားတာဓမ္မစက်ကြာလောက်လက်ခံတယ်ကျန်တဲ့ဟာတွေကိုပဲ့တာအရှင်ဥက္ကဋ္ဌကနေစပြီးတော့ဟိုတုန်းကတောင်တွင်းကြီးနတ်မီတော်ရတော်တော်တော်တဲ့ပုံကိုယ်တွေဘာတော်လဲဆိုရင်သူတို့အတွေးခေါ်ကောင်းအတွေးခေါ်ကောင်းတဲ့ပုံကိုယ်တွေဟာဒီပြီးတော့မှဒေသနာတော်သူတို့သဘောမမိစာဟုပဲသိတာသဘောမမိတဲ့အခါကျတော့အဲဒီခါမှာအတွေးတွေကချော်ကုန်ရောတွေးပြီးတော့ဒါမဖြစ်နိုင်ဘူးမဟုတ်ဘူးပဲဒီသဘောကိုသူတို့တရားမသိဘူးကိုယ်စီမှာဘယ်လိုဖြစ်နေတယ်ဆိုတာမဝေဖန်နိုင်ဘူး
สาณีเนี่ยတော့ตีจ้ะสาริอยู่တော့อกုံยะอกุจี้บ่มิมิรู้สาริตีนเนี่ยอกุตีนเนี่ยใต้สิได้ยกนี่บ่ตะกะลุงนี่ยะดล่ะไม่เอาล่ะยะอะเรมามากามาวตระรูปาวตระอรูปาวตระก็ยะดล่ะไม่เอาล่ะยะเดกูบอกไล่ยังกูเจ็ดท่ายะดาเวเอ้อล่ะบ่าตีนน่ะแหละซาตีนน่ะซาตีนยกเนี่ยก็ตะบอได้เวตีล่ะไม่ตีวูซาข้องเส้นนี้ดิเวยะดาสิเด แต่ยกดิอเยด้วยดิเวย่าดาสิเดกูสิมาบลูผิดนี่เลยสร้าตีบ่ด้วยจ้ะรอนอกตะเฉ็ดจ้าเด้มายีมะท้าดาอะล่ะฉิปิ๊ดตีอ่ะจ้ายีดาดาซ่ารอยีไหนเนี่ยมะดูยีดาดาไอ้ดิซ่าโอ้พลัดไล่แต่คามาไอ้ดิซ่าเยนอกมาฉินี่เดเมสิเพิ่นมะเมียนอะเดตะบอเอ้อล่ะที่ยอกอ๋องฉิไหนมาดิซ่าเยอเดิบเวหามิมิโลเป็ดๆส่งๆตีดา เออไอ้จองเรานอกมาเจเจเปียนๆเปียวๆอะกูติมาเตียเนี่ยปัดเสร็จพี่รอนาเลยอ่ะมาก็อสงสนต่ออมันเตียฤดูโหท่าได้อภิธรรมเทศนาတော့ตี้ยินมิมิโดอมันเตียကိုနားလဲယင်ဘာပြောက်မလဲအမားပြောက်အမားပြောက်ယင်တော့ကမမမားတဲ့ပုဂ္ဂိုလ်ဟာဘယ်နေရာမှာမှမဆင်းရဲဘူးမားတဲ့ပုဂ္ဂိုလ်ဟာဘယ်နေရာရောက်ရောက်ဆင်းရဲမှာ တရားဥပဒေမတိလို့မားပါတယ်ဆိုလည်းပဲတရားဥပဒေကခွင့်လို့လားမလို့ဘူးအရေးယူတာမတိလို့မားလို့မရမတိလို့မားလဲခံရတာကာလံဖြတ်ကူတဲ့မြင်းညာကနေကူးရမယ်မီးစိမ့်တော့မှလမ်းလျှောက်တဲ့သူတွေစိမ့်တော့မှကူးရမယ်ဆိုရင်အဲ့ဒီအတိုင်းကူးမှတိပြီးတော့ကူးမှဗာမတိညာမတိတရိစ္ဆာန်တွေမီးပွိုင်းညီမန်းလဲမတိစိမ့်မန်းလဲမတိမြင်းညာကူးရမှမတိမကူးရမှမတိဖြတ်ပြေးတဲ့အခါကားတိုက်ပြီးတေမလားမတေဘူးလားတိတဲ့လူကတေပါ
ဒီလိုကတော့ဒုက္ခရောက်มาอยู่เว้ยဒါကြောင့်မလို့အဲ့ဒီသဘောတရားအတိုင်းပဲလောကသဘောဝအတိုင်းပဲဒီပြီးတော့မှဒေသနာတော်တွေဟာမသိပဲနဲ့ယံပြီးတော့အဲ့ဒါကိုအတုံးမချနိုင်ရင်အဲ့ဒီပုဂ္ဂိုလ်ကအမှားမပြောက်အမှားမပြောက်ရင်ဒုက္ခရောက်มาပဲသိပြီးတော့အတုံးချနိုင်ရင်အမှားဆိုတာမလာတော့ဘူးအမှန်ကိုသိတဲ့အတွက်အမှားဘယ်တော့မှအမှန်ကိုသိတာနဲ့အမှားဘယ်သူမှမလို့ဘူးဒီမိကိုင်လို့ပူမယ်ဆို
ဒီနေ့တော့ဒီလောက်ထားပြီးဘုရားသာသနာစီရန်ဒိဋ္ဌတုသုံးချိန်အဆုံးသတ်ကြရအောင်။ Buddha Nādana Sīrāṁ Deitadu Buddha Nādana Sīrāṁ Deitadu Buddha Nādana Sīrāṁ Deitadu Sādhu Sādhu Sādhu